အားလုံးပဲမင်္ဂလာပါမလေးစကားပြောအစီအစဉ်မှပြန်လည်ကြိုဆိုပါရစေဒီနေ့ဗီဒီယိုလေးမှာဆိုရင်ဝါကြားဖွဲ့ပုံစကားလုံးတချို့ကိုကျွန်တော်ပြောပြပေးသွားမှာပဲဖြစ်ပါတယ်မလေးလိုအပါအင်းဒီဒီဟာပါလဲအပါအင်းဒီဒီဟာပါလဲဒီစကားလုံးကိုကျွန်တော်ရှင်းတဲ့နောက်ပြန်ပြောင်းသုံးမယ်အင်းဒီအပါဒီဟာပါလဲအတိတ်ပဲကျွန်တော်တို့အတူတူပါပဲမလေးလိုအပါအီတူထိုဟာဘာလဲအပအီတူထိုဟာဘာလဲရှင်းနောက်ပြန်ပြောင်းသုံးမယ်အီတူအပထိုဟာဘာလဲမလေးလိုဆရာပိုင်နီဒါဘသူလဲဆရာပိုင်နီဒါဘသူလဲကျွန်တော်ရှင်းနောက်ပြန်ပြောင်းသုံးမယ်အီနီဆရာပါဒါဘသူလဲမလေးလိုဆရာပအီတူဟိုဟာဘသူလဲဆရာပအီတူဟိုဟာဘသူလဲရှင်းတော့ပြန်ပြောင်းသုံးမယ်ဤသူဆရာပါဟိုဟာဘသူလဲမလေးလိုဘဂီမာနာဘယ်သွားမှလဲဘဂီမာနာဘယ်သွားမှလဲရှင်းတော့ပြန်ပြောင်းသုံးမယ်မာနာဘဂီဘယ်သွားမှလဲမလေးလိုစီနီမာရီဒီကိုလာပါစီနီမာရီဒီကိုလာပါရှင်းတော့ပြန်ပြောင်းသုံးမယ်မာရီစီနီဒီကိုလာပါမလေးလိုဘဂီဆာနာဟိုကိုသွားပါဘဂီဆာနာဟိုကိုသွားပါရှင်းတော့ပြန်ပြောင်းသုံးမယ်ဆာနာဘဂီဟိုကိုသွားပါဆာနာဘဂီဟိုကိုသွားပါမလေးလိုအင်းဒီဘရာပါဒီဟာဘလောက်လဲအင်းဒီဘရာပါဒီဟာဘလောက်လဲရှင်းတော့ပြန်ပြောင်းသုံးမယ်ဘရာပါအင်းဒီဒီဟာဘလောက်လဲအဲ့ဒါရှင်းတော့ဘလို့တော့တော့ဒီစိတ်ပဲကကျွန်တော်တို့အတူတူပါပဲเนาะဘဂီမကန်သွားစားပါဘဂီမကန်သွားစားပါဘဂီမီနူသွားတောက်ပါဘဂီမီနူသွားတောက်ပါမလေးလိုအပခါပါနေကောင်းလားအပခါပါနေကောင်းလားခါပါဘိုက်ကောင်းပါတယ်ခါပါဘိုက်ကောင်းပါတယ်တကယ်လို့နေမကောင်းဆိုရင်တာရာဘိုက်နေမကောင်းဘူးတာရာဘိုက်နေမကောင်းဘူးအပနာမအဝအပနာမအဝမင်းနာမည်ဘယ်လိုခေါ်လဲဆာယာနာမဆူမင်းဆာယာနာမဆူမင်းကျွန်တော်နာမည်ဆူမင်းပါအဝကေဂျာဒီမာနာအဝကေဂျာဒီမာနာမင်းဘမအလုံးလုံးတလေဆာယာကေဂျာကီလန်ပလတ်စတစ်ဆာယာကေဂျာကီလန်ပလတ်စတစ်ကျွန်တော်ပလတ်စစ်ဆက်ယုံမှာအလုံးလုံးပါတယ်အဝကေဂျာအပါအဝကေဂျာအပါမင်းဘာအလုံးလုံးတလေဆာယာကေဂျာစကျူရီတီဆာယာကေဂျာစကျူရီတီကျွန်တော်လုံခြုံရေးအလုံးလုံးပါတယ်ဟုတ်ကဲ့ပါအခုဒီစကားလုံးကဆိုရင်ကျွန်တော်ဝါကြဖွဲ့ပုံတချို့ပြောပြပေးသွားတာဖြစ်ပါတယ်နောက်ပိုင်းမှာစကားလုံးမင်းနင်းနေတိပြီဆိုတာနဲ့ကွာငိုးဝါကြဖွဲ့ပုံပြောကြည့်ပါကျွန်တော်ဗီဒီယိုလေးကိုကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်